ဒီနီရူဒူဝဲဂရန်ဒဘူဆောင်မုန်ခါနူမာသေးတီဆေရှုံထုတ်ရှုံဆေချူစီခဲနီဘီဆေရှုံစီတုံထခဲနီအီယဝေယံခဲနီအန်နူဆန်လုတ်ဆုံဒိုခဲနီရာလ်ရှီနူချုံဆန်ကိုငါမီနီနူအန်ဆောဆန်ရီအန်ယံဂျီရာအီနူရမဟောင်းအော်စလေဘာခတ်စဘောင်လောင်အဖွနာရှာအလောဝေအန်ငီအထာငောနီနူတီယူရှလာဝနောဖဲနူအဆန်အန်ဆေဖဲငါအုံငိုင်ရမဟောင်းနူရကထုံအီယေတီယူရှလာယာရီနူမုတ်လောင်မောင်းတန်အန်ဆေရီအီယေအရာစလေဘာရီနူမကံဖေဝေဖေအံဆေရီယေစလေပါဝနောဝေငန်ရှာဖေနုသံဖေဣယေစရတကုမရထုနုရကယပန်တိစီလန်ဒုမရထုထဣယေစရတကုမရှူရီနုမုလန်ဒဇာရီယေဝေသူဣရန်နုစလေပါရီဆံရခုလောနုစမိထဝလ်ဘူဩဖာဒုရကယပန်တိစီလန်ဒုမရထုထဂုဝေလောင်ဒုတိတချာဣလောင်ငေအဆောင်အဆေဖေငါဤငါမုလန်ဒဇာရီဆံဒဇာတံအောနုနင်အထုပ်ဒဇာရောရီဂုတရာမဆန်ဝေပန်လီဝါအောရီဤတံသေးဆံဂုဒဇာတံအောနုနင်အထုပ်ဒဇာရောရီဂုတရာမဆန်ဝေပန်လီဝါအောရီဤတံသေးဆံဂုငါမုံတန်နတုံထခေနီရခုလောနုစမီရတံအဒုံဆံဂုရဘူအဝေဝေခတ်ဝေယံအင်္ဂမအုန်ရှာအချစ်ချီ sorry သာရှိဝဲအခုမလမ်အလောင်းေဝေခတ်တင်မန်ဆန်ရီနုအင်္ဂမအင်ဖေမုံတန်သာအလနုနမ်ဒူနီရှောလောင်းေအနာဒါဆန်ဝေဂူအီနုလာသာအောအလောဝေဆန်ဝေဂရေမုံဆလုံးလေလွန်းနော